bon lu miu mia go no khon se ya de a khwin ya de tai no khon se lai ba de a yin khit dong ga do ye khong saung a ni ye khong saung a ni ကျွန်တော်ခွင့်ရတဲ့အခါမှာမာလူမျိုးများအားလုံးရဲ့ခေါင်းဆောင်အနေနဲ့နေပေါ်လူမျိုးများကိုနှုတ်ခွန်းဆဲရတဲ့အခွင့်ရတဲ့အတိုင်းနှုတ်ခွန်းဆက်လိုက်ပါတယ်။